မင်္ဂလာပါ2006ကမငလုံးပြားအဖေမင်းဦးလေးဥပကြည်နဲ့ဦးလေးကြည်မြင့်အိမ်ကိုခုသွားဟုတ်အဖေပြောထားတဲ့ဟာတွေကောင်းလာတော့ပြတ်တယ်တော့အကုန်ပေးလိုက်ပါလို့ဟုတ်အိမ်ရောက်ရင်ညထောင်မှာမဟုတ်ပြတ်တာမှန်သမျှအကုန်ပြင်ထားချက်ပေါင်မင်ဝယ်ဖို့ငွေလိုရင်မင်းမေစီပိုက်စံတောင်းဝယ်ဝါလို့ရင်မကြီးပင်ထောင်ထားတဲ့ဝါမလုံးတွေကိုဖြတ်တတ်သောဘာပြရမှာလဲအဖေကကျွတ်ထောင်6တွေပေါ့ကွာညမှာတို့ကျွတ်ထောင6တရားဝန်းကျင်ထောင်ရမယ်ဘာကြည်ရောကြည်မြင့်ရောငါမနေ့ကလေးကကြိုပြီးတော့ပြောငှားထားပြီးပြီခဏမှမင်းကိုအယူလွတ်လိုက်မယ်လို့ပြောထားတာဟုတ်ဟုတ်ကြုံယူပြီးပြင်ထားလိုက်ပါမယ်အဖေခုကတော်သွားမှာလားအေးမင်းမေကိုလည်းပြောလိုက်အဖေတော်သွားတယ်လို့ညကျွတ်ထောင်မှာမဟုတ်ညနေစာထမင်းဟင်းတွက်ပါကျိုလုထားပေးပါလို့ကြားလာဟုတ်တော့တိမြပြောပြီးတော့သူထွက်သွားခဲ့သည်ဘယ်တော့ကစား၍ဘယ်တော့၌အဆုံးသတ်ရမည်ကိုတော့မှန်းဆလိုက်သည်တရားတိမစားဟုရသည်လက်အလိုပြောရလေနတ်တော်လက်နတ်တော်လက်မှာကြွတ်ထောင်နေမိမိခြိုက်ကြည်ဒေသရှိရတော်များကိုမတော်ကောင်းတဲ့တခုချင်းစီ၍စဉ်းစားသည်နတ်တော်လက်မှာကြွတ်စာဖြစ်သောသီးနှံမှာပဲတီတော့ခရမ်းချင်းပြောင်းဖူးပဲနဲ့တော့ပြေမနာပဲပဲဒီစိမ့်လို့ရှိမည်ပဲတီတော့ပဲနဲ့တော့ပြေမနာပဲပဲဒီစိမ့်နဲ့ပြောင်းဖူးခင်းများစိုက်ပြုတ်ထားရရခင်းတော်များတို့သူသွားရောက်မှသာညကြွက်ထောင်နိုင်ရကြွက်လန်းတွေ့မည်ထိုကြောင့်တဲတော်ရာမည်များကုန်းရာရာမည်များရှိရပဲသို့မတော်ခြေဦးလှဲ့သည်မိုးကုန်မီဖြစ်တော်လဲမိုးသားနှင်းသောမဟုတ်မောသနင်းကထူထူထပ်ထပ်သိသိသက်သက်ကြဆင်းနေစေဖြစ်သည်မောသနင်းနှင့်မြူငွေရောရှက်စိုးမိုး၍နေသောဝန်းကျင်တစ်ခုလုံးအညာမြေသင်းနှင့်သင်းပြတ်ကျိုင်နိုင်၏အညာမြေသင်းနှင့်မောသနင်းရနှင့်တောပန်းမြန်ပန်းရနှင့်သည်နတော်လာ၏အညာကျေးလက်ပကြီကားကိုမြမောင်းရွှမ်းစုလူပြုံလို့ထအလှသိတ္တိအဖြစ်ပေါ်ထွက်စေပါ၏ရှုလျာဝန်းကျင်တစ်ခု၌မြူနစ်နှင်းတို့ဝေးဝေးဝဲဝဲသွားလျာလမ်းတစ်လျှောက်အညာမြေသင်းရက်နဲ့တင်းတင်းထုံပြတ်မြဲစိမ့်မြလက်ဆက်သောလေပြေကတတုံတုံတုံမြူနေစေကစားရိုးကြီးများနှင့်ဤဆက်သောပဲခင်းများခရချင်းခင်းများစီမတော်ရောက်လာသည်ကစားခင်းနှင်းရိုးကြီးများ၌အညာသဘာဝပောက်ပြင်းများမြတ်မြတ်မောင်မောင်မိုးရီတဝတောက်ချုပ်ထားရ၍ရှုံးလူဆုပ်ပြေနေသလိုနှင်းရခါ၍အမှန်တကျစွာကောင်းတဆွေဆွေကစားခင်နှံရုပ်၌တဘာဝပောက်ပင်ကြီးများချုံနယ်ပိတ်ပေါင်းများထူထူထပ်ထပ်ရှိသလိုကစားအုံချုံအုံများရှိနေ၍တောင်ပို့အိုကြွက်တွေးအိုများလည်းပေါ်များလှသည်တောကောင်ငယ်တို့စကြက်ချလဲရှိသောနေရာဖြစ်သလိုမိခိုးရှင်တန်ရာနေရာသည်လည်းကစားခင်နှံရုပ်ဖြစ်ပါ၏လူတို့မြည်မြတူတူမြည်မြထင်းခုတ်ခုတ်မုတ်တုံဆောင်ကျိုးတိခတ်နိုး၍ပလဲမိုးတွန်ဖြိုးဆွေရွာလင်းကစားရုတ်ထက်မှခုတ်ထစ်အပြက်အစီခံခဲ့ရသောတဘာဝပောက်ပင်တို့ကမြစင်းအောင်ဝတ်စုံစင်းနှန်းကမိခင်ကစားရိုး၏အလှကိုနိုးထစေပါ၏အာကောင်မောင်းသံလင်းလင်းမြန်မြန်ဖြစ်မြစင်းရှင်ပင်အလှတို့ကစားပြည့်မြနှစ်စဉ်ဖြစ်လာပါ၏ဤတဘာဝကိုလူသားနားလည်သလိုတောတလိဆန်တို့လည်းနားလည်သည်သူတို့မိကိုရာကစားရိုးကိုသူတို့အာကိုကြ၏ပြန်လဲစမ်းသစ္စာကစားလှတည့်ရထမှန်မွေးဖွားခြင်းသည်သူတို့အစာရည်စာပေါ်များတော်မူလက္ခဏာဟုသူတို့သိကြ၏ကစားကိုနေအိမ်ပြုတ်၍နေသောတောကောင်ငယ်ကလေးများတို့သည်ကစားကိုခြေကုပ်ယူကအစာရှာဖွေစားတောက်ကြသားပေါက်ကြသည်အထူးသဖြင့်မတော်တို့ကနေညထောင်မိကြွတ်သည်ကစားရိုးကိုအာကိုပြီးနေသူကစားရိုးတဝိုက်၌စိုက်ပြိုကျက်ပက်လာကြသောလူတို့၏စိုက်ခင်ပြုတ်ခင်များသည်ကြွက်စကြက်ကြွက်ပန်းနာရိတ်ခါကြွက်တို့၏ဝမ်းစာတိုက်စိုက်ခင်ပြုတ်ခင်ဟုသည်ညာတိအလိုက်ရှိ၏ညာတိအလိုက်ရှိသောစိုက်ခင်ပြုတ်ခင်မှတိတိဝလံများကိုကြွက်အုပ်သည်ကစားရိုးမှအသာဆောင်ကခိုးယူစားတော်လေရှိသည်ငတော်ရောက်ရှိနေသောပဲတိတော်ခင်းနှင့်ပြန်ဖူးခင်းမှာကြွက်လန်းဖုံနေပြီးကြွက်ကြိုက်ထားသောပဲနွယ်ပဲညုံများ
ပဲတိတော်များပျောက်ခုနုနုလေးများကကဲတော်မူကြပါဗျောဟုဟစ်အော်တိုင်တင်နေသလိုထင်ရ၏ကြွက်လန်းကိုမတော်မှန်းဆသည်ကြွက်သည်ပါနတ်သောတတော်သူတွားရလန်း၌ဘာမှအရှိမခံအရှုံးမခံသူတွားရလာရ၌လွယ်ကူရန်လည်းဖြစ်၏သူတွားလန်းပြန်လန်း၌ရှုပ်ထွေးနေပါကတဘာဝရန်သူမွေတို့ဘာရောကစောင့်၍ချောင်းမြောင်းကအန်တီပြုတ်မည်ဆို၍ရန်သူကိုမြင်သာထင်သာရှိစေရလည်းဖြစ်မည်ရှင်းလင်းနေအောင်လမ်းဖောက်ပြီးမှသာအမြဲတမ်းဝင်လန်းထွက်လန်းဖြစ်အသုံးချသောတလေးစရိုက်ရှိသူနေထိုင်ရာခြုံမှသူထွက်မိပတ်၌ပေါက်နေသောတစ်ကိုင်းတစ်ခတ်တင်းရွက်တင်းညွတ်မှန်သမျှဘာမှမထားအကုန်ကိုက်ဖြတ်ပစ်သည်ကိုက်ဖြတ်ရှင်းလင်းမိကအပေါက်ဖောက်သည်ထို့အပေါက်သည်ကြွက်အမြဲတမ်းဝင်ပေါက်ထွက်ပေါက်တောင်ဘက်၌သူသွားမိရာရှိပါကသူ့နေရာချုံကိုတောင်ဘက်မှအပေါက်ဖောက်သည်မြောက်ဘက်သို့သွားမိဆိုပါကမြောက်ဘက်၌အပေါက်အရှေ့ဘက်သို့သွားမိဆိုပါကအရှေ့ဘက်၌အပေါက်အနောက်ဘက်သို့သွားမိဆိုပါကအနောက်ဘက်၌အပေါက်ကျွတ်တကောင်တို့မဟုတ်ကျွတ်တအုပ်နေသောကစားခင်ရိုးတန်းမှချုံကိုကြည့်ခြင်းအဖြစ်တီကျွတ်ဘယ်သွားမိကိုမှန်းဆရသည်သူ့အပေါက်ကိုသူ့ဘေးပတ်ဝန်းကျင်ရှိသီးနှံခင်အခြေအနေပေါ်မူတည်ပြီးကြွတ်တို့ဖောက်သည်ဘယ်သီးနှံကိုဘယ်အချိန်၌စတင်စား၍ရပြီဖြစ်ကြောင်းကိုလည်းကြွတ်တို့သိသည်ဘယ်သီးနှံကိုဘယ်အချိန်ကာလရောက်လျင်စောင်းယုံမျှမကနွေတနွေစားပါတူလောင်ရန်တည်ယူရမည်အကြောင်းကိုလည်းကြွတ်တို့နားလည်သည်မိုးရသည်၌ကြွတ်တို့ဖောက်ထားသောအပေါက်တိုင်းဥတီသွားလာပါကမိုးသီးနှံဖြစ်သောနှမ်းလျင်မိုးမြေပဲတခွားဖျဲစသောရာခင်များကိုတွေ့လေရှိသည်သူ့ချုံမှသူအပေါက်ဖောက်၍ထွက်ခဲ့သောကြွယ်အုပ်သည်သူစားမိရာခင်းများထဲရောက်သောအခါခြေဥတီယာလျှောက်သွားသည့်အကောင်မဟုတ်ရာခင်းများထဲ၌လည်းကြွယ်လန်ဖောက်သည်ရာကန်သင်းတောင်မြောက်ရှေ့နောက်ရှိပါကကြွယ်လန်ကိုတောင်မြောက်ရှေ့နောက်ရာပတ်ပတ်လေထိတိုက်ဖောက်သည်ရာပတ်ပတ်လေဖောက်ထားသောကြွယ်လန်မှသာရာတွင်းဝင်သည်ရာတွင်းဝင်ရ၌လည်းသွားလန်းကိုဖောက်သည်သွားလန်းဖောက်ပြီးမှနီးရနီးရပင်ကိုကြွတ်တုတ်ကိုက်ဖြတ်စားတော့သည်ကြွတ်လန်းကိုကြွတ်တုတ်ဖောက်ထားသည်မှစနစ်ကျသည်အခင်းထဲ၌သူတို့သွားမိလမ်းတွင်ရှိနေသောမြည်သည့်အပင်ဖြစ်ဖြစ်မြည်သည့်အနွယ်အညွတ်အသီးဖြစ်ဖြစ်ကြွတ်တုတ်မထားအပင်အညွတ်အနွယ်မှန်သမျှကိုတက်ညီလက်ညီကိုက်ဖြတ်သည်အားလုံးကိုက်ဖြတ်ပြီးသူတို့သွားနိုင်သည့်အထိလမ်းလေးရှင်းနေမှကြွတ်သွားလန်းဖြစ်အမြဲတမ်းအသုံးပြုကသွားကြလာကြသည်ကြွလန်းစတင်ဖောက်မဖောက်ကိုကိုက်ဖြတ်ထားသောအနွယ်အညွတ်အပင်အပြတ်အသတ်များကိုတွေးမတွေးရှိမရှိကြည့်ရသည်ကြွလန်းဖောက်နေခြင်းရှိမရှိကြည့်ရ၌သူ့ဘေးရှိအခြားပင်များကဖြစ်ထွန်းစီပင်နေပြီးကြွလန်းနေရ၌ဘာပင်များမရှိပဲမပြောင်ချောနေတာလမ်းရှင်းနေခြင်းရှိမရှိကြည့်ရသည်ကြွသောလန်းတက်ရှိနေပါကလမ်းပင်များပြောင်ချောနေပြီးကင်းရှင်းလင်းနေသည်ကစားခင်နယူးများနှင့်ပဲခင်များခရမ်းချင်ခင်များပြောက်ဘူးခင်များတို့ကူထားရကြွက်လန်းများပြားကိုအတော်တွေ့ရသည်ဒါတချောင်းလက်မကန်ကြွက်လန်းကိုတည်တည်ချာချာရှာနေသောအတော်စိတ်ကြိုက်ဖြစ်စေရန်ကြွက်လန်းများအများပြားတွေ့ရသည်လူတို့စားတော့မိရာကန်သင်းတို့မိုးကုံမှပြောင်းရွှေ့လာသောအစိုးတက်အမိတွင်းဖောက်ပြီးတွင်းကိုအခြေပြုကရာကင်းများလည်းတွာလာဖြစ်စီနေသောရာကင်းကြွက်များ၏ကြွက်သွားလန်းကိုလည်းအချို့ရာခင်းများ၌မတော်တွေ့ရသည်ကြွက်လန်းများကိုအစကစိတ်မှတ်ဖြင့်မှတ်၍မှတ်၍နေတော်လဲအများပြားတွေ့လာသောအခါမတော်သူ့မှတ်ဉဏ်ကိုသူမယုံဝန်းတော့အများပြားတွေ့လာသောကြွက်လန်းများကိုထောင်သောအခါအဝင်ခွင်ကျကွက်တိဖြစ်စေရေးအတွက်မတော်အမှတ်တညာပြုဖို့လုပ်ရတော်သည်ချင်းရဲခြုံများနဘူးခြုံများစီသွားပြီးချင်းရဲကိုင်းနှင့်အဘူးကိုင်းများခုတ်ကကြွက်လန်းကိုအမှတ်တင်ကေတဆိုက်ရသည်ထောင်မိထောင်ချောက်ကတရားဝန်ကျင်ပြီးတော့ကြွက်လန်းများပြားတွေးသည့်တိုင်မတော်ကျင်နိုင်၍ပြန်မဖြစ်တညမှာထောင်ချောက်တရားဝန်ကျင်ထောင်ရမည်ဖြစ်ရာညများစွာအတွက်ကြွက်လန်းများစွာတွေးထားဖို့လိုစီသည်အသည့်ဖြင့်မတော်ကြွက်လန်းကိုကြိုးကြိုးစားစားရှာနေခိုက်သူရှိပဲသည့်တောက်ခင်းထဲမှာဝုံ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 ရှုံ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 အသံပြေသာလောသာကြာရဘာတန်ပါလေးဟုစူးစမ်းသောအကြည့်ဖြင့်တော့ကြည့်လိုက်သည်
ပဲသီးရောက်ခင်းနဲ့လက်ပတ်ပြေးနေရမှငတော့ရောက်နေရကစားချုံတန်းစီအာကုန်အင်းကိုပြေးသောအကောင်မှာကြွက်နဲ့ကြီးတကောင်သေပြေးရှင်ပြေးရှေ့မှပြေးလာရှိသောကြွက်နဲ့ကြီးကငတော့ကိုမြင်သည့်တိုင်နောက်ပြန်လှည့်ဖို့တတိမရအမိတန်းအောင်ငတော့ရှိရသူတက်တက်ပြေးလာသည်နောက်မှအစာဇောရမဲ့ဖြစ်ပြေးလိုက်လာသောအကောင်မှာမျက်လုံး၌အစာရောင်တဝင်းဝင်းဝင်းလက်စူးပြောင်းနေသည့်မျက်လုံးကြီးဖြူးကအပြေးလိုက်လာသောအကောင်ကလူလက်တလန်ကြော်ကြော်ခန့်ရှိသည့်မွေကြီးတကောင်ကြော့ကလည်းမွေကြီးဘေးအန္တရာယ်မှလူရည်သာအသေးရှိဟန်တူသည်မွေကြီးကလည်းသူ့အစာကြွက်မှလွဲဘာမှသူ့အာရုံ၌တွင်းဟန်မတူမိလူမိလူရှိသောကြွက်ကသာတဲတဲမဲမဲလိုက်လာသည်မင်းတက်မိ၍ဓာကြီးကန်ကငူငူကြီးကြည့်နေသောငတော့ငတော့ဟန်က၆ဟန်လက်ဟန်လှောက်ရှားဟန်ပြုလင်တော့ကြွက်ရောမွေပါသတိထားလောက်သည်ငတော့ကယခုမတုံမလုတ်၆ရုပ်သေပေးတဲ့စိုးတော်ပေးမရှိဟုသည့်အသည့်ဖြင့်သေပေးမှလွတ်မြောက်စေရန်ဒုံးတိုက်ပြေးလာသည့်ကြွက်နဲ့ကြည့်သူ့တိ၌ငတော့ကိုသတိမထားနိုင်အာယုံမပြုတ်နိုင်နောက်မှမွေရန်လွတ်ဖို့သာအာကုန်ပြေးနေသည်ကြောက်ရွံ့ကြီးပမာပြွပြကြီးကြည့်၍မလုံမရှက်ရက်နေသောငတော့ခြေနှောင်းကြားကိုတိုးဝင်ပြီးကျွတ်နဲ့ကြီးကတစ်ဖက်ဆက်ပြေးသည်နောက်မှမွေကြီးကလည်းကျွတ်နဲ့ကြီးလိုပင်ငတော့ကိုကြောက်ထက်မတွက်အာယုံ၌မထားမိလူမိလူဖြစ်နေသောကျွတ်နဲ့ကြီးကသာသူ့မျက်စိထဲသူ့အသည့်ထဲထားနေ၍အပြေးအလောလိုက်မြင်လိုက်လာ၏ကျွတ်နဲ့ကြီးကခြေတော်ဝင်တိုး၍သတိပေးခဲ့သလိုဖြစ်သွားသောငတော့သူတတိယမြင်ရချင်းကြည့်လိုက်ရငွေကြီးကသူ့စီအနမ်းမရဒုံပြေးလာပြီစက္ကန့်ပိုင်းတွင်သူ့စီသို့ငွေကြီးရောက်တော့မိအကြောင်းတော်ရုတ်တရက်တတိဝင်လာ၏မွေမွေမွေဟူသောအသည့်ကငတော်ကိုချက်ချင်းချွေးစေးပြန်ပြီးလျှက်စစ်တက်ဖြင့်တုတ်ခံလိုက်ရသလိုတုန်ခနဲ့ဖြစ်ကငွေကြီးလာနေပြီမင်းတိုးတော့မယ်အောက်ကိုခုတ်ပါတော့လားဟုအမိတ်ပေးခံလိုက်ရသလိုဖြစ်စေ၏ဟာနေမေကွာမွေကြီးဟာပြောပြီးမှခုံသလားခုံပြီးမှပြောသလားတပြိုင်နဲ့ခုံခုံပြောပြောပြောသလားပြောပြောခုခုခုံသလားငတော့မသိလိုက်လက်အားကြောက်အဖြစ်မြောက်ခနေနေအောင်ငတော့ဆန့်ခုံလိုက်သည်ငတော့ကိုယ့်ရုပ်ကာယဆန့်ခုံလိုက်သည့်တိုင်မွေကြီးတက်မသွားသူ့အရှင်ကိုသူတရီမရမိလူဆဲဆဲသူ့အစာကျွတ်နဲ့ကြီးပြေးရကသာဓမက်မုံမောပြေးလွှားလိုက်စဖြစ်ရငတော့အောက်မှပြေးသွားပြီးခေါင်းနှစ်ကိုလုံးအလုံးနီးပါးမြငတော့ဟိုဘက်ရောက်သွားသည်တို့ရတဲ့အမီးဖျားကိုလွတ်အောင်မွေကြီးသွားချိန်မရငတော့အခြေဆုံကမြေပေါ်ပြန်ကျ၌မွေအမီးပေါ်တက်တက်ကျသည်မွေကြီးသည်ဘရိတ်အုပ်ခံရတဲ့ကဲ့သို့တန့်ခနေဖြစ်သွားသည်သူ့ခန္ဓာကိုယ်ကိုအောက်ကိုရှေ့ဆွတ်ယုံသည်ငတော့ကသူ့ခြေတော်အောက်တင်းခနေဖြစ်လာပြီးမွေကြီးယုံနေသည်ကိုသိ၍ကြောက်အလန့်အဖြစ်နောက်ပြန်၍အာကုန်ထမှန်ခုံသည်ဒီခါမှငွေကြီးလွတ်ထွက်သွားပြီးငတော့ကိုသတိပြုမိလာသည်အာယုံတွင်းလာသည်ကြောက်ရလန့်ရမှန်သိလာသည်သူ့စာကြွက်ကိုလည်းမျက်ခြေပြတ်သွားသောငွေကြီးသူ့အမိကိုလည်းတက်နေခံရသောငွေကြီးထိုငွေကြီးသည်ကြောက်လန့်စိတ်ဖြစ်ပေါ်လာကခုံလုံးနိုင်မိနီးဆန့်ရဝန်းကျင်ကိုရှာသည်ငွေကြီးသည်ဟိုကြည့်သည်ကြည့်ကြည့်ရမှသူ့အမိဖျားကိုတက်နေသောငတော့ကိုလှမ်းကြည့်ငတော့ကလည်းသတိပြန်ရ၍မွေကိုလှမ်းကြည့်၌အကြည့်နှစ်ခုတိုက်ဆိုင်သွားသည်ငတော့မျက်လုံးအဆုံသည်ဝင်းဝင်းထိတ်ထိတ်လူလက်တလံကြော်မြရှိသောမွေကြီးသည်သူ့မိသားစုဟင်းလျာအတွက်အယတာလေးချုပ်ဆိုင်သည့်ဟင်းစားကောင်ကြီးအစိမ့်မရှိသည့်လင်းမွေမျိုး၌ပါဝင်သောလင်းမွေဝါကြီးပဲလင်းမွေသီးကြီးလိုရှိရှိတုတ်တုတ်စုစုပြောပြောဝဝလင်းလင်းရှိသောလင်းမွေဝါကြီးဒီလင်းမွေဝါကြီးသာသူရလိုက်ကဟင်းတနက်နှစ်နက်စာသူမိသားစုဖူလုံပြီစောစောကမြင်သက်ပြီး၍တတိမရခဲ့သောငတော်သည်ယခုမှဟင်းစာရလို့စိတ်ကြောက်ဓာဖြစ်ပေါက်ရန်ဟန်ပြင်းသည်လူသားငတော်ကလည်းမြင်သက်မိကတန်တော်ဖြစ်၍ချွင်ရွှင်ချက်ဖြစ်ခဲ့ရသလိုဒိဋ္ဌံဖြစ်သောလင်းမွေဝါကြီးသည်လည်းအစာဇောရမဲ့ဖုံးကသေးပေးရှင်ပေးမှမသိပဲလူအောက်မှဖြတ်တိုးကအစာနောက်လိုက်ခဲ့မိသည့်ချွေရင်ချက်ဖြစ်ခဲ့ရသည်ယခုအခါတွင်မတော်လဲပုံမှန်အသည့်ပုံမှန်တတိရှိပြီ
လင်းမွေဝါကြီးတီလဲပုံမှန်အသိပုံမှန်တတိရောက်သွားပြီသူ့အစာကြွက်တဲ့ကြီးကိုသူမမြင်တော့သူမြင်နေသည်မှာဓာတ်ကင်ထားသောလူသားတူလူသားဟူသည်သူတို့လိုအစိတ်မရှိသည့်လင်းမွေလိုအမျိုးအစားမပြောနှင့်အစိတ်ပြင်းထန်လာသောငန်းတော်ကြားမွေပွဲမွေဟောက်ငန်းပုတ်ပင်လင်းလူသားနှင့်တွဲကတနည်းမဟုတ်တနည်းဖြင့်အသေးဆိုးသေးအောင်ဖန်တီးခံရသည်မိမိလိုလင်းမွေကိုဖြစ်အမေးဆွဲရန်တက်ကအင်းချက်စားလေးရှိကြသည်ပြေးနိုင်မှလွတ်မည်ပြေးပြေးဟုသူကိုယ်သူပြောဆိုကပြောသလိုရှော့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 ဖြင့်နီးစပ်ရကစားချုံစီတရကြမ်းပြေးသည်မွေကအပြေးမတော်ကအလိုက်ကစားချုံဝါနှန်းရှိသောတောင်ပို့ကြီးကမွေသက်ကိုကယ်လိုက်သည်တောင်ပို့ထဲဝင်ပြေးသောလင်းဝါကြီးအမေးစတောင်ပို့ထဲအဝင်လူကတောင်ပို့ပြီးအရောက်စက္ကန့်ပိုင်းမြောက်နောက်ကျသွားသောငတော်ထွက်လာလိမ့်နုံထွက်လာလိမ့်နုံဖြင့်ငါးမျက်ခန့်မြတ်ငတော်ဆောင်သည်တောင်ပို့ထဲမှာဖုတ်ကြီးကြီးလိုတောခွေအလိုတောကြောင်လိုရှိနေပါကလင်းမွေဝါကြီးပြန်ထွက်ချင်းထွက်မည်ယခုမူလင်းမွေဝါကြီးထွက်လာဖို့ဝေလာဝေးဆောင်ရင်ဆောင်ရင်မျော်ရွေ့သောငတော်မောလာ၏ဟဲ့သင်ထွက်မလာတော့လဲကြံရဖန်ရသေးတာပေါ့ပဲလင်းမွေတီးကြီးလို့ဝဝရှိရှိတုတ်တုတ်ကြီးစားလိုက်ရအတင်းကောင်းပါပဲငါဝင်တိုးတုံးကဓာတ်နဲ့စီးခုတ်ရသားနဲ့ခွေးသတိဝက်သတိကနေရတကမိနှေးလိုက်တဲ့လက်ကလည်းလက်ဖြတ်ပြစ်ဖို့ကောင်းဟုတခိုးပြေးမှထိုးကွင်းထားသလိုကြိတ်မနိုင်ခဲမရဖြစ်ကချုံကိုပါလာသောဓာတ်ဖြစ်ရှင်းသည်ချုံရှင်းပြေးမှတောင်ပုတ်ကမတော်လက်ပတ်ကြည့်သည်တောင်ပို့မှာအပေါက်နှစ်ပေါက်သာရှိသည်ဒီအပေါက်နှစ်ပေါက်ကိုဂဲလုံးကြီးကြီးဖြင့်ပိတ်လိုက်ကလင်းမွေဝါကြီးပဲနီးနေမှမထွက်နိုင်ဟုတ်သည်ဂဲကြီးကြီးရှာ၍ငတော့ပိတ်ရမည်ဂဲပဲကရမည်နီးနွားစာပြောင်းခေအငုတ်ကိုထဲထိုး၍ကလပဲကျဲပတ်ထားသောထဲစာခဲကြီးများအောင်ငတော့တွားတွေ့သည်ထဲခဲကြီးကြီးနှလုံးကိုယူကတောင်ပို့ပေါက်ကငတော့ပိတ်ပြီးတီချုံနှင့်တီတောင်ပို့မှတ်မိစေရန်ချုံဘေးပေါက်နေသောပေါက်ခွေးပင်သုံးပင်အားခုတ်ကချက်ချင်ခတ်ပြလိုက်သည်အပေါက်နှစ်ပေါက်ကိုထေစာခဲဖြင့်ပိတ်ပြီးထားလိုက်ခြင်းသည်လင်းမွေဝါကြီးအားချီနှောင်ထားသလိုချုပ်ထားရရောက်ပါသည်ထေစာခဲကြီးများကိုမလှန်နိုင်သမျှလင်းမွေကြီးထွက်လန့်မရှိမွေဟူသည်တီမြတ်ကြီးမားသောထေစာခဲကြီးကိုပွင့်သွားအောင်ခေါင်းဖြင့်ရုံးထွက်နိုင်သည့်အကောင်မဟုတ်လူသားဖယ်မပေးသမျှတောင်ပို့ထဲမွေကြီးနေပြော်ရှေး၌ဆက်လက်၍ကြွလန်းရှာရန်ယာများတော်များရှိသေးသောကြောင့်အတော်ရှေ့ဆက်သွားခဲ့သည်တောင်သူလှုပ်စာမြေမှာတဝက်ပြောသည့်ထက်ကြွနှင့်လူယူနေရသည်ဟုပြောရမည်ပုံလိုလိုအတော်တွေ့ရသည်ကြွဖြတ်စီထားသောပဲတိတော့အပြက်များအပဲ့များပဲနွယ်ပဲညွန့်များမြင်ရမကောင်းပြန်ဖူးများကြိုက်ချပြီးစားတော့ထားသည်မှာအပုံပုံပဲနတော်များပြင်မနာပဲများပဲတီများကိုအတောင်လိုက်ကြိုက်ချအဆန်ထုတ်စားဖြစ်လှုပ်ထားရာအတောက်အခုံများလူစုပုံထားသလိုအစုလိုက်အပုံလိုက်လူဖြက်အရက်အိမ်ဖြက်ကြွက်မြတမကတောရဖြက်ကြွက်ဟုပင်ပြောလိုက်ရမည်ဟုတော်ထင်သည်ကြွက်လမ်းများကိုမတော်မရေမတွက်နိုင်အောင်တွေးခဲ့ပါ၏ထိုထဲမှဖုံနေသောကြွက်လန်းနှင့်ကြွက်အုပ်ကောင်းရင်များမည်ဟုထင်ရသောကြွက်လန်းများကိုစတင်ထောင်ရန်ငတော်သူစိတ်ကူး၌သူအကွက်ချစီစဉ်ခဲ့သည်ငတော်ထွက်ဆကနန်းနဲ့ခင်တတော်ပြီးတတော်တခင်ပြီးတခင်ငတော်ကူးလာရမွန်တက်ချိန်ရောက်နေပြီဖြစ်ကြောင်းသူ့လူရိတ်ကိုသူနေအောင်နိုင်ရှာမတွေ့သဖြင့်ငတော်သိလိုက်၏အရိတ်သည်ရှေးနောက်ဝဲရစသည်ဖြင့်မထွက်ပဲမိမိအောင်၌ရောက်နေကနေမွန်းတက်ဟုတောသမားတို့တညာထားသည်အညာဆောင်နေသည်နေလည်း၌ပူပြင်းလှ၏မြတ်မြတ်မောင်မောင်ပင်ထနောင်းပေါ်မှဂျိုးကူတံများကစားခေနှန်းများစီမှပုတ်ပူတံများငုံနှုတ်အုပ်လိုက်တုံတံများကငတော်တို့ကြာယိုကြာစဉ်ဖြစ်တော်လေရိုးဤမသွားနိုင်သည့်တဘာဝကိတ္တတေးတံတာများဖြစ်ကြသည်အဝေးစီမှရှင်မတော်သည်မြူကိုများကင်းစင်ပြီးဆောင်းနေလက်ခင်းနေအောင်၌စိမ့်စိမ့်ညူညူမို့မို့မှန်မှန်
ငတော်သည်အိမ်ပြန်ရန်ရာတော်များစီမှသူ့ရွာစီသို့ခြေဦးတည်လိုက်သည်အဖေညကြော့ထောက်မှငါများချိတ်ကဘာလို့ပို့လဲဗျငလုံးမေးမိဆိုကမေးเสียငတော်တော်မှပြန်လာ၍စားတော့ပြီးကြော့ထောက်ချောက်ပြင်းနေသောငလုံးကိုဝင်၍ကူပြင်သည်ပြင်ဆင်၍ကြော့ထောက်ချောက်သုံးလင်းခုများသာကျန်တော့သောအချိန်၌မင်းပါသာပြည့်အောင်လုပ်တော့ငါလုတ်เสียရှိသေးတယ်ဟုပြောကငါများနဲ့များထဲမှာအငယ်ဆုံးရွယ်စားငါများနဲ့ကိုမတော်ရွေးထုတ်သည်ငါများချိတ်အငယ်ဆုံးရွေးထုတ်ပြီးငါများကျိုးကိုဖြတ်ကနိုင်လုံးကျိုးတွတ်တုတ်ရှိရှိတစ်ချောင်းဖြင့်ငါတော်လိုက်ကျိုးဆက်ပေးနေသည်တွားမှာကကြွတ်ထောင်လိုက်ကျိုးဆက်နေတာကငါများချိတ်သည်သည်သူ့အဖေဘာလို့နေတလဲဟုနားမလည်၍ငလုံးမေးသည်သူ့လုံကိုသူသဘောကျသလိုငတော်ပြုံးပြုံးငါအဖေဖြစ်တဲ့သွားလေသူမင်းဘပြောခဲ့တယ်ကိုတတိယပြီးပြန်ဖြေချင်လိုက်တာငါသားရအဘကဘာပြောခဲ့လဲဗျမင်းလောက်မရှိတရှိအရွယ်တော့ကမင်းဘတော်ထွက်ငါကအမြင်မေးတယ်ကွာအဖေဘာသွားလုံးမှာလဲဘာသွားလုံးမှာလဲတို့ပေါ့ကွာငလုံးကငတော်စကားကိုစောင့်ယူနားထောင်နေစေအဖေကပြောတယ်စေတနာကြုံကြည်ဆိုတော့သမီးနဲ့သားမရစားရအောင်နောင်ဘွားနောင်ကိုခံသဘောထားပြီးစားဖို့တောက်ဖို့ဝတ်ဖို့နေဖို့ထိုင်ဖို့သွားလို့ရအောင်မယ်လူကလေးစေတနာကြုံတို့မိတ္တကြုံတို့ဆိုတာကျွေးရသလောက်မတင်းတည်ဘူးထင်ရသလောက်အားမရဘူးပေးရသလောက်မရောက်ရဘူးထားသလောက်မတင်းနိုင်နိုင်ဘူးတဲ့သမီးနဲ့မမှန်တဲ့လူကလည်းနဲ့မမှန်ကြွေးချင်တယ်နဲ့မှန်နေတဲ့လူကလည်းကောင်းတဲ့ထက်ကောင်းကျွေးချင်တယ်တဲ့ဝိုးစားစီရံမှာလဲပိုးဖဲကတိပါတင်မကဖြစ်နိုင်နတ်တွေဝတ်တော်အထဲနတ်မိုက်ဝတ်တော်ပစုထပီအထိဝတ်ပစ်ချင်တယ်တဲ့ပေးရသမျှလဲမတင်းတည်ဘူးဆိုတာကတစ်ချက်ပေးနိုင်ရင်တရားပေးချင်တယ်တရားပေးနိုင်ရင်တထောင်ပေးချင်ပြတယ်ပေးများပေးနိုင်ရွှေပုံငွေပုံကိုပူပင်းပြီးယတနာစိန်ကြောက်ပရမယကိုစေတောက်စားချင်တယ်တဲနဲ့ထားနိုင်ရကအိမ်နဲ့အိမ်နဲ့ထားနိုင်ရကတိုင်းနဲ့တိုင်းနဲ့ထားနိုင်ရကနတ်ဘုံနတ်နန်းနဲ့ထားချင်တဲ့ငါအဖေအဲ့ဒီစကားပြောတော့ငါနားထောင်ကောင်းအောင်စကားအရာဥပမာပြုပြောတယ်လို့အဖေထင်ခဲ့မိတယ်ငါသာအင်းလက်တွေ့သိလာမှဆင်ချင်ကြည့်တော့မေတ္တာစေတနာအကျဉ်းနာဂရုဏာရဲ့ခိုင်းစေရခံနေရတဲ့မိဘဆိုတဲ့ဘဝပိတုကကြီးတွေသူတို့ကပြောပြနိုင်တာတဲ့ပို့မေတ္တာစေတနာအကျဉ်းတာကရုဏာကြီးမားလှပပေးခြင်းမိဘကျေးဇူးမြင့်မှုဘူးဆိုတာ ਨੇ သေးတဲ့ငါသားမြင့်မှုတောင်ပါဝင်စကြဝဠာတိုက်ပေါင်းတောင်သေးတန်းကတိကတာနဲ့မိဘမေတ္တာကိုနှိုင်းရှင်ပြရင်တော့ရေခွက်ငယ်နဲ့ပင်လယ်သမုဒ္ဒရာလိုကွာခြားလိမ့်မယ်မိဘဆိုတာသာသမီအတွက်သူတို့ဘဝကိုစတေးမြုံနှံပြီးအသွေးအသားအယိုးအကျော်အရေးမှန်သမျှသာသမီအတွက်သာသမီအတွက်လို့မြည်ဟီးရိုက်ကျူးနေတယ်လို့ထင်ရလောက်အောင်မေတ္တာစေတနာကြီးပေခြင်းအဖေပြောခဲ့သလိုစေတနာကြုံကြီးဖြစ်တဲ့ငါဟာအဖေဝတ်လည်ပြီအဖေရှောက်လန်းခဲ့တဲ့လမ်းရှောက်ရမှာပါပဲငါသားရငတော့ကလေးလေးနက်နက်ချင်းချင်းဆဆနက်နက်ရှိုင်ရှိုင်စကားများကိုပြောနေရေငလုံးအလုံးသဘောမပေါက်သူတိနိုင်သူတို့စားဖို့တောက်ဖို့အတွက်သူ့ဖေငါများချိတ်ဖြစ်ခုခုလှုပ်လိမ့်မည်ဟုသာသိသည်လူမှအရွယ်ရှိတယ်ဘဝအသိရှိတယ်ဘဝကပေးတဲ့အသိရှိမှလူဟာလေးလေးနက်နက်မြင်တယ်သိတယ်ခံစားရတယ်စွဲတယ်စကလုံးတွေတူတူပြောပြနေပေမဲ့နားထောင်ရတဲ့လူအသိကကိုတွေ့ကြုံမှာမှပုံပြီးတော့စင်ကျင်သုံးသပ်နိုင်တယ်မင်းအရွယ်မရှိတရှိတော့ကအဖေနားမလည်ခဲ့တဲ့မင်းပပြောခဲ့တဲ့စကားတွေကိုအဖေအိမ်ထောင်တဲ့ဖြစ်သားသမီးတွေရလာမှနားလည်နိုင်ခဲ့တယ်။မင်းလည်းအခုအဖေပြောတဲ့စကားတွေကိုအဖေလိုသားသမီးတွေရလာရင်နားလည်ပါလိမ့်မယ်။ခုတော့အဖေငါများချိတ်ပြင်နေတာကငါတို့မိသားစုအတွက်ပါလားလို့လက်တွေ့သိလင်းနေတာမင်းအကဲဖြတ်ဦးမယ်။သားသမီးတွေရဲ့အဖေဘွားကိုငါသားရောက်လာတဲ့အခါဖေမပြောတဲ့ခြံထားခဲ့တဲ့စကားတွေအထိငါသာကြားမယ်
အဖေနှုတ်ဆက်ခဲ့တဲ့ကာလတွေကစကားတွေကိုပါမင်းနှလုံးသားကကြားမယ်မပြောတဲ့စကားကိုကြားလာရခြင်းဟာလဲတွေ့ကြုံတစ်ခုပဲငါသာငတော့တီသူစကားအရရက်ကိုမလုံးနားလည်မီမဟုတ်ကြောင်းကြိုတင်သဘောပေါက်ထားဟန်ရှိသည်သူရင်သူနှလုံးသားကို twin pop မြင်နေသောသူ့အဖေအားငလုံးတအံ့တော်ကြည့်သည်လောကတော်ကိုဖြတ်တန်းလိုက်ရ၌သူလဲသားဖြစ်ခဲ့ဘူး၍သူသားငလုံးသည်ဘာရီအံ့ဩနေမီကိုငတော့ရိမ့်မိပါ၏ရိမ့်မိသည့်အတွက်ဆက်မပြောတော့သူတော်ယူမိငမားချိတ်နဲ့လိုက်ကျူသိမ့်ပြီးတော်ယူမိလွယ်ဧထဲငတော်ထဲ့သည်ကျွတ်ချောင်ချောက်များကိုတခုချင်းအချောသက်တော်စီစဉ်၏ဘာကြည်ထံမှဝါထောင်ချောက်32ခုကြည်မြင့်ထံမှဝါချောင်ထောက်34ခုသူ့အိမ်မှာကျွတ်ချောင်ချောက်41ခုစုစုပေါင်းကျွတ်ချောင်ချောက်109ခုတိညာမှာထောင်ပြီးကျွတ်ချောင်ချောက်များတိမြကျွတ်တောင်ချောင်းညနေမှာတော့ညနေနေဆွဲကျိုးကလေးကတောတို့သွားမှဖြစ်မည်ဟုအတော်စိတ်ကိုသည်တောယူနေကြတောလိုက်ပြီးဓာရှိဓာလှန်ကွန်ထုတ်အရန်လက်နှိပ်တက်ပြီးအရန်ဖန်သည်ကျွတ်တောင်ချောင်းများကိုတခုမှမိမကြံစီရေးအတွက်စီစစ်ကအရန်သိပြင်ထားရေးအတွက်ငလုံးအားတောကတတိပိဒီကျွတ်တင်းကိုတူဆန်းငလုံးကစားဘေး၌ရှိသောကျွတ်တင်းကိုတူခိုင်းသည်မတော်ကိုနှလုံးမောကြည့်သည်သူ့အဖေအဟုတ်ခိုင်းတာမှဟုတ်ရဲ့လားဟုသောသဘောဖြင့်နှလုံးမောကြည့်ခြင်းဖြစ်သည်ငတော်အဟုတ်ခိုင်းခြင်းဖြစ်ကြောင်းကိုကြွတောင်ချောက်ကြီးများကိုထမ်းလာရမှအသာရချ၍သူ့ဘေးလာရခြင်းကြောင့်သာနှလုံးယုံလိုက်ရ၏သူ့အဖေတူခိုင်းသောတွင်းကကြွကတိုးတွင်ကြွကတိုးသည်နှုတ်သီးခြုံလေးဖြင့်လက်တန်းဝက်အသာခန့်ရှိသောကြွကလေးမျိုးစားဝင်မှုကျွတ်သမားကသူ့ကိုဘေးမဲ့ပြုတ်ထားသည်ဘေးမဲ့ပြုတ်ခံရသောကျွတ်ဖြစ်သည်ဖြင့်တဘာဝရန်သူကြောင့်ဒေလင်းသာကျွတ်ကတို့တေရသည်ကျွတ်သမားလက်ချက်ဖြင့်ကျွတ်ကတို့တေရုံထုံးစံမရှိယခုမှထုံးတန်းသိတခုမှတ်တိုင်စိုက်တူရတော့မည်ဟုမလုံးထင်သည်ကျွတ်ကတို့တွင်းမှတွင်းနဲ့မဟုတ်ဓာဥချုံဖြင့်တူပြီးတွင်းဝဖော်ကလိုက်ရတွင်တွင်းဆုံ၌ကိုယ်ကိုယ်လေးဖြစ်နေသောကျွတ်ကတို့တကောင်ကိုတွေ့ရသည်ငတော့ကဖြတ်ခနဲ့အရှင်ဖမ်းယူပြီးသွားကြစို့ဟူသောသဘောမျက်ရည်ပြသည်ကျွတ်တောင်ချောက်တရားကိုဓာလန်ယူရှိနောက်၌ရှူ၍ထမ်းလာသောငတော့သူ့လက်တဖက်၌ကျွတ်ကတို့အရှင်လေးကိုဇက်မှဆုပ်လာ၏ငလုံးသည်တောလိုက်ဘက်ထရီမိမအစလွယ်၏အဆုံးငတော့နောက်မှလိုက်ပါရင်းလွယ်လာသည်သူထယ်ဖြစ်ပိတ်ခဲ့သောတောင်ပို့ကြီးအနီးရောက်သောအခါငတော်ကနှလုံးကိုခိုင်းသည်တောင်ဘုတ်အပေါက်နှစ်ပေါက်ကိုအဖေထဲခဲကြီးတွေနဲ့ပိတ်ခဲ့တာမြင်လားအဲ့ဒါဖယ်လိုက်ကွာကျန်တာအဖေဆက်လုံးမယ်နှလုံးထဲစားခဲကြီးများကိုဖယ်နေ gait နှလုံးလွယ်လာသောလွယ်အိတ်ထဲမှငါးများချိတ်နဲ့လိုက်ကျူကိုငတော်ထုတ်သည်ကြွက်ကတော်လေးအားငါးများချိတ်ဖြင့်ဖင်မအတွင်းပိုက်သို့ဖောက်ချိတ်လိုက်ပြီးလိုက်ကျူကိုတောင်ဘုတ်ဘေးရှိပဏီတန်လျက်ကိုင်းတုတ်တုတ်အားငတော်မြဲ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 ခြိလိုက်သည်လင်းမွေဝါကြီးဝင်သွားသောတောင်ပို့အပေါက်မှကြွက်ကတော်အရှင်လေးကိုအစာတတ်ထားသည့်အများချိတ်အားငတော်ခပ်ဖြည့်ဖြည့်ချင်းချသည်ကြွက်ကတော်လေးသည်တောင်ပို့အောက်ခြေကြီးမြေကြီးကိုထိတွေ့ပြီးနာနာချင်ချင်ဖြင့်ကြပ်အလက်အားပြေးလွှားနေကြောင်းကိုလိုက်ကျိုးစအောက်သို့ဆင်းဆင်းသွားချင်းကြည့်၍ငတော်သိသည်အိုင်နေသောလိုက်ကျူကိုတောင်ပို့ခြေရှိတောင်းငယုတ်ပင်ရိုင်းအားတပတ်ပတ်ပြီးမှအတော်ရှိဆက်ရနှလုံးကိုခေါ်ပြီးအဖေဘာကောင်လဲဗျဖွက်လာမဟုတ်ဘူးကွာဒါဖြစ်ပါကောင်လဲမင်းတို့ကြိုက်တဲ့ငါးတစ်တာတုတ်လို့နေရဆိုတဲ့အကောင်ပေါ့ကွာမင်းတို့ကြိုက်တဲ့ဟင်းနှက်ခွက်စားကြပါစီတော့ဆိုပြီးအဖေစမ်းထောင်ကြည့်တာဒါဖြစ်မွေမွေပေါ့နော်အေးဟုတ်တယ်မွေးဆိုတော့အကောင့်တွေကိုစားခဲ့တယ်စိတ်ဝင်စားနေတယ်မစားဘူးစိတ်ဝင်စားဘူးပြောတာမဟုတ်ဘူးเนาะကောင်ရှင်လောက်သူအာရုံမကြတော့ဘူးပြောတာခုကြွက်ရှင်ကိုမများချိတ်နဲ့ထောင်တော့မြူရမထွေးထုံးမရရင်မွေးရမှာပဲထွေးထုံးလို့အစာရောချိတ်ရောလုံးထွက်လာရင်တော့ရမှာမဟုတ်ဘူးမွေးတို့ဘာလို့သာမထောင်ဘူးသေးလို့မသိတာဖို့ဆိုရင်တော့
လာလေဟိတ်ဆိုရင်မိတာပဲမွေလဲသားစားကျူးတဲ့အကောင်ပဲမိနိုင်တယ်သူ့အဖေကစကားကိုချင်းချင်းဆဆပြောနေသည့်တိုင်နှလုံးစိတ်၌မွေရလိမ့်မည်ဟုယုံကြည်သည်ငတော်အနေဖြင့်မွေတွေ့ပြီးသည့်နောက်သူရှာထားသောကျွတ်သွားလမ်းများမှယနေ့ညစထောင်ပြီးဖြစ်သည့်ဖြင့်ထိုနေရာစီသို့ရောက်စေရန်တုတ်ချိတ်တင်လှမ်းနေ၏နောက်မှငလုံးကအမိလိုက်သမားဟုတ်သည်ထောင်ချက်သမားသည်မိမိထောင်မီကွင်းသို့ချိန်မီရောက်စေရေးအရေးကြီးသလိုချိန်မီပြီးစီရောက်ထောင်နိုင်မှပုံမှုအဆင်ပြေသည်ကြိုက်ကြည့်ဒေသမှကျွတ်သမားကိုနေသမားနှင့်ညသမားဟု၍နှမျိုးခွဲကြသည်နေသမားကိုကျွတ်တူသမားဟုလည်းခေါ်သည်ခွဲသမားဟုလည်းခေါ်သည်နေသမားသည်သူ့မျက်စိအားကိုဖြင့်ကျွတ်တွင်းကိုရှာသည်ခွဲအားကိုဖြင့်အနံ့ခံသာကျွတ်ကိုရှာသည်ခွေးနှင့်လိုက်၍ရသည့်အကောင်ရတွင်တူး၍ရသည့်အကောင်ရနှင့်နေသမားလည်းသူ့နေသူ့ဟန်ဖြင့်ကြွက်ရသည်ကြွက်တူသမားခွေးသမားသည်နေပိုင်း၌ကြွက်ရှာသူဖြစ်ပါ၏မိုးရသည်နှင့်မိုးဦးကျရသည်တို့သည်နေသမားကြွက်တူကြွက်လိုက်ရန်အသင့်လျော်ဆုံးကာလဖြစ်၏ညသမား၌သုံးမျိုးရှိသည်ကြွက်ပန်အတူဖြင့်ကြွက်လာစေရန်ဖန်တီးပြီးလာသောကြွက်ကိုခရင်ဖြစ်ထိုးခရင်ရိုးဖြစ်ရိုက်ပြုလုပ်သူအားကြွတ်ထိုးသမားဟုခေါ်သည်ကြွတ်ထိုးသမားသည်ကြွတ်တန်တုကရိယာဖြင့်မီးဖြင့်ကြွတ်ထိုးရသည်သိနံရင်သိမ့်ပြီးတလင်းသိမ့်ပေါင်းတက်ချေရာရိုးပြတ်ငုံများကစားများအနီး၌အတန်တုဖြင့်ကြွတ်ထိုးနိုင်သည်ဝါထောင်ချောက်ဖြင့်ကြွတ်ထောင်သောသူကိုထောင်ချောက်သမားဟုခေါ်သည်ထောင်ချောက်သမားသည်ညာဘက်၌ထွက်သောကြွတ်ကိုဝါထောင်ချောက်ဖြင့်ဖမ်းဆီးသည်ဆောင်ရသည့်တခြားလူထောင်ကြဖမ်းကြသည်ဘိထောင်ချောက်ဖြင့်ကြွက်ထောင်သောသူကိုဘိသမားဟုခေါ်သည်ဘိထောင်ချောက်ကိုရှွန့်ဖြင့်ပြုလုပ်ပြီးညဘက်၌ထောင်သည်ဘိသမားသည်ဆောင်ရသည့်ကြွက်တွင်ပေါ်သောလင်များရှိရာသွား၍ထောင်ကြဖမ်းကြသည်ထို့ကြောင့်ကြိုက်ကြီးရွာရှိကြွက်သမားများကိုကြွက်ဖမ်းသည့်အရာမျိုးစားခွဲလိုက်ပါကကြွက်တူသမားသို့မဟုတ်ခွေးသမားကြွက်ထိုးသမားထောင်ချောက်သမားနှင့်ပြီးသမားဟု၍လေးမျိုးတွဲနေသည်ငတော်နှင့်ငလိုတို့သည်ထောင်ချောက်သမားသူတို့သည်ဝါထောင်ချောက်ဖြင့်ကြွက်ထောင်ဖမ်းမိသူသူတို့ကြွက်ထောင်မိနေရာသို့ရောက်သောအခါငတော်ရက်လိုက်သည်ငတော်ရက်လိုက်သောအခါငလုံးကလည်းအလိုက်သတိရက်လိုက်သည်ဒီနေရာမှာစတင်ကြွက်ထောင်မိဟုငလုံးကိုပြောကြလိုက်မင်းကကန်သေးထိတ်တွေပတ်ဖောက်ထားတဲ့ကြွက်လန်းတွေကိုထောင်ဖေကစားနဲ့ရာထဲအကူကြွက်လန်းတွေကိုထောင်မယ်ကြွက်လန်းကြောင်းများမှာတိတာထင်ရှားနေ၍ငလုံးစဝေးစဝါမဖြစ်သူ့ဖေတင်မြပြောနေငလုံးအလုတ်လုတ်ရွတ်ရပြီငတော့ကကြွက်ထောင်ချောက်အချို့ကိုယူပြီးကစားနဲ့ရာခေအကူကြွက်လန်းများ၌ထောင်ရန်ထွက်သွားသည်ငလုံးကရာကန်သိမ့်ထိတ်များကိုလမ်းပတ်ဖောက်ထားသောကြွက်လန်း၌ထောင်ရန်ကြွက်ထောင်ချောက်ကိုကြွက်လန်းမှာစိုက်သည်ဝါထောင်ကြောက်ဝါထောင်ကြောက်မှာအရင်၌တတောင်နှင့်လက်သုံးသိန်းခန့်ရှိသောဝါမာလုံးပြတ်ဖြစ်သည်ဝါမာပြတ်ကိုဝါကောင်းဖြစ်စေရန်ဘယ်ညာတစ်ဖက်၌သာခြံထားပြီးထွင်ထားသည်အရင်၌ထားသည့်ဝါမာပြတ်ကိုအောက်ပိုင်း၌ထက်မြက်ဆူးရှားနေအောင်ခြုံထားသည်ကြွက်လန်းကြရမည်၌ထိုးစိုက်သောအခါရနိုင်သည့်အထိခြုံသည်ကြွထောင်ချပုံစံကြီးကတရိကံပုံစံဖြစ်သည်အရင်၌ဝါကောင်းထွင်ထားသောဝလုံးပြအောက်ကဝချမ်းပြတပြထိုဝချမ်းပြကိုကြွက်သမားကရိုက်ခံပြဟုခေါ်သည်အလယ်၌ဝချမ်းပြတပြထိုဝချမ်းပြကိုရိုက်မောင်းဟုခေါ်သည်အပေါ်ဆုံးမှဝချမ်းပြကိုတာမန်လူအပေါ်ဝချမ်းပြဟုခေါ်သည်ရိုက်မောင်းဝချမ်းပြနှင့်ရိုက်ခံဝချမ်းပြနှစ်ခုကြား၌မောင်းတံဝါကိုထည့်ရသည်မောင်းတံဝါကိုကြွက်နင်းတံဟုလည်းခေါ်သည်ကြွက်နင်းတံခေါ်မောင်းတံဝလုံးမှာရိုက်မောင်းရိုက်တံနှင့်အပေါ်ဝချမ်းလိုငလက်မပြည့်အကျင်မဟုတ်ခဲတံလုံး၏လေးပုံတပုံခန့်ရှိသောဝါတံလေးကိုချောနေအောင်တတ်၍ထည့်ထားရသည်အရှိတတော်နှင့်လက်သုံးလုံးခန့်ရှိသည်ကြွက်မထောင်မီအချိန်၌ရိုက်မောင်းပြားနှင့်ရိုက်ခံပြားကြား၌မောင်းတံဝါလေးညံ့နေသည်ရိုက်မောင်းဝချမ်းပြားနှင့်ရိုက်တံဝချမ်းပြားကိုသရိကံအဖျား၌အောက်နှင့်အထက်ဆောင်ရာတွင်ကြက်ပေါင်ပင်တန်တန်ဖြင့်
တွဲချီထားသည်ဝလုံးထွင်းထားသောဝကောင်းအင်းပေါက်မှဖွင့်နေသောလက်သုံးတင်ခတ်ရှိမည်မောင်းဝါဝချမ်းနှင့်ရက်ခန့်ဝချမ်းအင်းကိုလည်းကြက်ပေါင်ပင်သက်သက်ဖြင့်တွဲချီထားသည်ကျွတ်ထောင်ရရိုက်မောင်းကိုဆွဲတင်လိုက်ပါကကျက်ပေါင်ပင်အပေါ်ဆန့်တက်လာပြီးမောင်းတံဝါပါမြောက်တက်လာသည်အပေါ်ဝချမ်းအင်း၌ထစ်ထားသောမုံမှာဓမိုက်ခတ်ရှိသောနိုင်လုံကျိုးလေးချီထားပြီးကျိုးထိတ်၌လက်တအုပ်ခန့်ရှိသည့်ဝါတန်လေးပါသည်ဝါတန်လေးအရွယ်စားမှာခဲလံလုံးလေး၏လေးပုံတစ်ပုံခန့်ရှိသည်ထိုဝါတန်လေးကိုခလုတ်ဟုခေါ်သည်မောင်းတံကကျွတ်ပေါင်ပင်ကဆန့်တင်ရှာတံကအထက်တက်လာခိုက်ရှာလံကိုအပေါ်တွဲလောင်းခြိချထားသောခလုတ်လေးဖြင့်ကန်းလန့်ချိတ်ထောင်ရသည်ကျွက်ကပြေးအလာရှာရန်ဝင်နေအပေါ်မှတွဲလောင်းချထားပြီးဂလတ်ထားသောခလုတ်တံလေးပြုတ်ရိုက်မောင်းကရိုက်ခံဝချမ်းပြားစီရုတ်တရက်ပြေးကြလာဝါလက်ခုတ်တီးသလိုညံ့ရိုက်မိပြီးကြားနိုင်မိနေသောကျွက်မှန်သမျှမလုံနိုင်မရှက်နိုင်ဒီဝါကျွက်ထောင်၆သည်ဘာကျွက်စာမှချထားเสียမလို့သောထောင်ကြောင့်သူ့လန်းသူညစဉ်အစာရှာထွက်သည့်ကျွက်လာလန်းပြန်လန်း၌ထောင်ရာကျွတ်ထောင်၆ခုဖြတ်ကျော်သွားသောကျွတ်မှန်သမျှမလွတ်တမ်းမိသောကျွတ်ထောင်၆အမျိုးအစားကျွတ်လေကိုညံ့ညံ့နေတတ်၍ကျွတ်လေညံ့ဟုလည်းအချို့အရက်ကခေါ်ကြ၏တချို့မောင်းကိုဖဲဖြီးတန်ကိုင်းပြဆင်ပြီးကြက်ပောင်ပင်မသုံးတချို့ကထိတ်မှကြက်ပောင်ပင်ချပြီးအောက်ကိုဆွဲတင်သည့်ထောင်ကျောက်လည်းရှိသည်ခလုတ်နှင့်ရှာတံတွဲရ၌ဒေသကွယ်မူကွယ်ရှိတော်လဲဝါကျွတ်ထောင်ချက်အသုံးအနေဖြင့်ကျွတ်ပြေးလန်းကျွတ်သောလန်းကိုထောင်ရ၌ရှာရန်ကိုနင်းမိပြီးခလုတ်ပြုတ်ကျရ၌ကျွတ်မိသည်မှတူကြသည်ငတော်တို့မလုံးတို့သည်ဒီချိန်ဒီတော၌နှစ်စင်ထောင်ရတွင်လဲဒီကျွတ်ထောင်ချက်များကသာအမြဲသုံးသည်ခြားဒေသ၌ဒီထောင်ချက်မျိုးသုံးရ၌အစာချထောင်လေးရှိသူဟုသူတို့ကြားဟုတော်လဲဘယ်သောခါမှကျွတ်စာချ၍ဒီထောင်ချက်ကိုသူတို့မထောင်မသုံးကျွတ်စာမပါဘဲသာသူတို့ထောင်သည်သုံးသည်သူတို့သုံးသည်ကကျွတ်ပြေးလန်းကျွတ်သွားလန်းကိုပင်မခံ၍ရှာပွေကသေချာပေါက်မိသည့်ဤကိုသာသုံးသည်ထို့ကြောင့်ငတော်မှတ်ထားသည့်ကျွတ်သွားလန်းများ၌သာအာယုံစူးစိုက်ထောင်သည်သူတို့အနေဖြင့်အိမ်မှထွက်လာစဉ်ကနေဆွဲကြိုးချိန်မှုစောသေးသည်ဟုထင်သည်တက်တုံရ၍ထောင်သည့်တိုင်ကျွတ်ထောင်ချုပ်တရားကျော်ထောင်ရသောအခါနေဝင်ရီတရော၌ပြောင်းကျူစားထောင်ရသည်သူတို့ထောင်ချောက်အားလုံးထောင်ပြီးချိန်တွင်အနောက်မိုးကိုဆက်ဝိုင်း၌နေလုံးကြီးမေးတင်နေပြီဒီနေ့တာပင်ပန်းခဲသမျှအနားယူပါတော့မည်ဟုနှုတ်ဆက်သလိုဝင်လူဆက်ဆက်နေဝန်ကြီးကနှုတ်ဆက်နေပြီနေဝင်သွားသည့်တိုင်အလင်းရောင်မပြောက်တိမ်များနီနီရဲရဲအယောင်တောက်ကဗရများရီတို့ဝန်းကျင်တစ်ခုလုံးကိုတောင်းလောင်းထားတဲ့ကဲစုရဲရဲနီနီနေဝင်လင်းတိမ်တောက်၍ပြုတ်ကျောက်သည့်အချိန်ကိုရောက်ခဲ့ပြီ။ညတည၏နေတန်းကိုဖွင့်လှစ်ရန်အမောင်တို့ကတစတစစိုးမိုးလာ၏။နှင်းနှင့်မြူတို့ကတစတစကြဆင်းလာ၏။ငတော်နှင့်ငလုံးတို့ထောင်ချောက်အားလုံးထောင်ပြီးနားနေစပြုတ်နေချိန်၌မဟုရာကပလာသည်ညကိုနှောင်းချုံလာ၏။နှင်းတို့ဝင်နေအောင်ကြလာသလိုစောင်းလေအေးကလည်းတစထက်တစရမ်းရမ်းလာသည်သားဖားနှစ်ယောက်စလုံးချမ်းတက်ခံနေရဲ့ညဦးပိုင်းကမိကိုဇက်တိုက်ဖို့ရေလုံခဲ့တော်လဲညစ်နဲ့လာတော့ကမိဆက်မလုံတော့ကျွတ်ထွက်သည့်အချိန်၌မိရောမဆုံးစေလို့သောသဘောဖြင့်မိဆက်မလုံခြင်းဖြစ်သည်တစားတက်တစားညသည်ပုံမှုနဲ့ဆိုင်ကအမောင်တို့ပုံမှုတိတ်တဲလာသည်လဆုပ်ရှိရညဖြစ်ရာညဦး၌ကြေရောမိတ်တုံးမိတ်တုံးသာရှိပြီးလရောမရှိသားဖားနှစ်ယောက်သည်ရောက်တက်ရရပြောပြီးခဏကြောဆန်းရအောင်ကြွားဟုမတော်ပြောပါနှောပင်ရင်ရှိနေကြီးပေါ်၌ပစိုးစုပ်ကလေးများကိုခြုံ၍ကွေးလိုက်ကြသည့်တိုင်အိတ်မပြောဆုပ်ပတ်သလိုအလုံးရင်ဖြင့်ဝင်လာသောချင်းအုပ်ကြီးများ၏အန္တရာယ်ကကြီးမားလွန်း၍ရုတ်တရက်အိတ်များနေကြီးပေါ်အိတ်နေရသဖြင့်အချိန်မရွေးလာရောက်နိုင်သောမွေအန္တရာယ်ကြောင့်လန့်၍စိတ်ချလက်ချမအိမ်မော်အိမ်မပြော်နေတိုင်းအတော်စင်းစားခန်းကြည်ကြည်ပြန့်ပြန့်
သမုတ်တရားဝတ်တထွားအတွက်လှုပ်ရှားယုံကံနေသောသူ့ဘဝအကြောင်းလည်းတွေးမိသည်လက်လှုပ်မှပါးစပ်လှုပ်ရပြီးပြေးနိုင်လွှားနိုင်မှစောင့်ဝတ်နေရေးအချက်တည်းမှလုံမြောက်ရသောသူ့မိသားစုအကြောင်းလည်းပါသည်ရှာရင်းဖွေရင်းအချိန်တွင်ကုန်သွားသည်ဟုတတိမပြုတ်မိလိုက်နိုင်သောအကြောင်းလည်းသူ့ကောင်းနဲ့ရောက်ရောက်လာသည်သူ့ဘဝလိုခက်ခဲကြံတန်းသောခီးလမ်းမှသူ့သားသမီးတွေရှောက်လှမ်းရမှာစိုးရင်ပေါက်ကဖြစ်ရသည်လည်းပါသည်ဘဝတက်လန်းဆိုတာဝေလာဝေးဘဝရက်တည်ရေးကိုပင်လဲမြက်ကလေးဆံပြလုံနေရသောသူတို့ဘဝလွမြောက်ရလမ်းကိုမျောမှန်းရမှာစက်ပြင်းချရသည့်အချိန်များလာကြောင်းလည်းမတော်တွေးမိသည်စိတ်တက်ကြ၍စိတ်ပြည့်၍နောက်ဆုံးပုတ်ထိုင်ထိုင်နေ၍ဖြစ်မလားဘာပဲကြုံတွေ့ကြုံတွေ့ဘာပဲဖြစ်နေဖြစ်နေနောက်ဆုံးပုတ်ထိုင်ထိုင်နေ၍ဘဝသည်အတိတ်ပဲမရှိနိုင်ဇွဲလုံးလောက်ဝိရိယနှင့်ကြိုးစားမှုကိုလျှော့ချ၍မရသူ့ဘဝတစ်ခုတည်းရက်တည်ရေးအတွက်သာသူစဉ်းရစဉ်းစားရသည်မဟုတ်သူ့မှာသားမယားရှိသည်သားသမီးရှိသည်ဇနီးမယားသမီးသားတို့အတွက်ပါသူကြိုးစားလုပ်ကြရမည်သူ့ဘဝသူတည်ရသည်သူ့မှာတောင်းဝန်များစွာရှိသည်သူ့မိသားစုအတွက်သူလှုပ်ပေးစရာများစွာကြံသေးသည်ဘဝကိုယုံရင်ကံရင်သူ့မိသားစုကိုပြုစုပြထောင်ရအောင်ဖိမကူညီကလက်တွဲခေါ်ရအောင်ပြောမိတာပြောရသည်သူ့မိသားစုဝင်မှန်သမျှတည်လဲသူ့လိုပါပဲတက်အသမျှစွာအဖြစ်ဘဝကိုကြံ့ကြံ့ခန့်ခိုင်ရင်ဆိုင်လှုပ်ရှားနေကြသူများသာဖြစ်သည်သူ့ဇနီးမိချမ်းအပင်ပန်းစည်ရဲနိနာခံများစွာခံနိုင်သောမိမသူ့သားငလုံးသူနဲ့အတူဘွားတိုက်ပွဲကိုဦးလည်မတော်အင်တိုက်အားတိုက်ရင်ဆိုင်ရုံးကန်နေသောသားကြီးပျော်ချင်ပါချင်မော်ချင်ကြွားချင်ဝှချင်စားချင်တွားချင်လာချင်သောအွေဖြစ်သည့်တိုင်သူ့ဆန္ဒထက်သူ့မိသားစုဘွားကိုဒိကထားသောသားကြီးသားငယ်နှမုံကျောင်းသားဖြစ်၍ကျောင်းသားတောင်းဝန်ကျေပေါ်သလိုအင်သားဖြစ်၍အင်သားတောင်းဝန်ကျေပေါ်စေရန်သူတက်နိုင်သမျှကြိုးစားသောသားငယ်သမီးလေးခင်မကျောင်းသူလေးဖြစ်သည့်တိုင်အရွယ်နှင်းမလိုက်အောင်လက်တူလက်တောင်းခိုင်ကောင်းသည့်ကလေးမလေးအလုံးသောသူ့မိသားစုဝင်များသည့်ထမင်းတန်ဖိုးကိုနားလည်သလိုဘောတန်ဖိုးကိုမျက်နှာကကြရတောင်းအောင်မှအာတော်ခွန်ဆိုင်လုံနေကြပါသည်ဒီလိုတက်ညီလက်ညီလောက်ကင်နေပါကဘောအခက်ခဲဘောအကျက်တွေဘာကြောက်เสียလို့ပါသနည်းဘာကြောက်စိတ်ဓာတ်ကျเสียစိတ်ပြက်เสียလို့ပါသည်။ရရဆဆတော်သမားလူစင်းရဲမှုရုပ်ကံရတာဆန်းသလားမဆန်းပါ။ခောက်ရှာငှက်ပြလောကနာ။တင်းငုံမြင့်တုံမျက်မြင့်တုံပုံလုံးတလက်ငပြန်တလက်ဖြစ်တတ်သောလောကကြီးထဲမှာတနေ့နေ့တစ်ချိန်ချိန်တွင်မတော်တော့မိသားစုဘဝမတိုးတက်ဘူးမကောင်းစားဘူးဟုမိသူပြောနိုင်နေနေ။တောကဟုသည်တွေးသမျှကြည်ဤအပူဟုသည်မွေးသမျှတစကြည်အားတက်เสียပဲမှအနာဂတ်ကိုငတော်တွေးမိတော့ခါအားတက်เสียများတစမြင်လာသည်သူ့သားသမီးတွေအရွယ်ရောက်တက်ညီလက်ညီလို့စီးပွားရှာကတစကြပြပြည့်တော်လာသူသူကြီးပွားချမ်းသာနိုင်ကြောင်းငတော်တွေးမိတော့ခါဆက်ချင်းဖြင့်ထိုင်ရမထယခုကြီးပွားတော့မိပုံမျိုးလို့မတော်သဘောကျမိပြီဦးပင်တော့ကဟူသည်မြတ်စမကြံပြောက်ွယ်သွားသည်အပူကင်းသောဘဝတွေးမိသောခဏ၌သူစိတ်သည်ကြည်နူးရွှင်လန်းလာပြီးဘဝကိုအားတက်စပွဲမျက်နှာတန်ဖိုးထားမျော်လင့်စပွဲအဖြစ်မြင်လာကပို၍ပို၍အလုတ်ကျိုးစားလို့စိတ်ပေါ်လာသည်ညင်းနှက်တို့အစာရှာရင်ချစ်ခွန်တုံတင်ကယုကရင်မိသံတစုံတစ်ခုကိုလက်ပြန်တန်တို့ထွက်ပေါ်လာစီမှတပါညသည်တိတ်တိတ်ဆိတ်ဆိတ်ဟိုတွေးသည်တွေးရမှအတော်အိပ်ပျော်သွားသည်သူ့နာမည်ကိုခေါ်သာနားထဲကြားလာရာတော်သမားပြီပြီဆက်ကနေထထိုင်ပြီးပတ်ဝန်းကျင်ကိုမတော်ကြည့်သည်သူအိပ်ပျော်သွားသည်မှမကြာဟုထင်သည့်တိုင်လှထွက်နေပြီးလက်ရောက်ချီရွှေရည်လက်သည်နှင်းစာလွှာကိုထိုးပေါက်ပြီးတလောကလုံးအားပွေထားစီလာဆုံးရှိရညမှာလောက်တာပြီဆိုတော့အချိန်မှတကောင်ကျော်ပေရော့မီအဖေနိုးလာမလား
လာရောက်ချီကြည်လာပြီသူ့ကိုခတ်တူတူမေးလာတော့သားဖြစ်သူငလုံးအေးခွာအဖေနိုးနေပါပြီချိန်ကိုက်နိုးသူလိုပဲလာရောက်ကြည်လာမှတော့ကြွက်အစာရှာချင်းပြန်ချင်းမှာကြွက်ဆုံပါပြီတို့ထောင်ချောက်တွေအစဆုံးအကုန်သိမ့်ပြီးပြန်ရအောင်ထမထောင်ဘူးလားအဖေနောက်ရက်မှတော်ပြောင်းရပြောင်းထောင်းတော့ပေါ့ကွာကနေ့ညတော်ရအောင်ခုဒုထောင်ချောက်ထဲမှာမိတဲ့ကြွက်တွေကိုဈေးမိအရေးဆောက်ရရင်ခွဲရဦးကလီစာတို့ထုတ်ပြရကြွက်စီရအောင်ချဲရနဲ့ဆိုတော့ဖောက်တယ်မိအနဲ့အောင်သိမ်းဆဲပြီးပြန်တော့ပေါ့မင်းမိဖွင့်ကွာကြွက်ထောင်ချောက်တွေစားဖြုတ်မယ်ဆောင်းအေးတက်အစွမ်းကိုနှင်းချမဖြတ်တန်းပြေးလွှားလာတော့မြောက်ပြန်လေကပြတ်သားသည်အယိုးတယ်အကျော်တယ်တွေးတယ်ရောက်အောင်စိတ်အိမ်သွားသည်တို့ရတယ်မတော်တို့အေးတက်ကူမမှုသူတို့ထောင်ထားသောကြွက်ထောင်ချောက်များရှိရသူသွားကအဖျားမအရင်စီသူတစတစဖြုတ်သိမ်းလာသည်ပဲတိတော့ခင်းများပဲနဲ့ခင်းများပြမှုခင်းများပဲတိခင်းများကိုစားတော့ဖြစ်စီနေကြသောကြွက်လန်းပန်ရှင်ကြွက်အုပ်တို့သည်သူတို့ပြေးလန်းသွားလန်းပြန်လာ၌ထောင်ထားသောကြွထောင်ချောက်ဤမောင်းနှံကိုဖြတ်ကျော်နေ၍အစာရှာရန်တွားရောက်ရမှမောင်းပြုတ်ပြီးဆက်ဆန့်ကြီးများဖြစ်ကထောင်ချောက်၌မိနေကြသည်တချို့ထောင်ချောက်များကထောင်ပြက်မိနေပြီးတချို့ထောင်ချောက်များမှာရုံးကန်၍လဲကျနေသည်လဲကျနေသောကြွထောင်ချောက်များကိုသတိထား၍ကြည့်သည်မွေကိုလဲတစ်ခါတည်းရန်မိနေတတ်၍အမှုမဲ့အမတ်မဲ့တွားကန်ကမွေဖြစ်လျင်ကိုက်ခံရတတ်သည်ကြွက်ထောင်ချောက်မှကြွက်မြောက်ကိုဖြုတ်ရင်ကြွက်ထောင်ချောက်သိရင်အတော်ရုံငလုံးပါဝမ်းသာမဆုံးငတော်ကြွက်လန်းခန့်မှန်းထောင်ထားသည်မှာစိတ်ဆက်သေးချာလှသဖြင့်ကြွက်လန်း၌ထောင်ထားသည်မြထောင်ချောက်တိုင်း၌ကြွက်မိသည်မိသောကြွက်အလုံးမှာကောင်းရည်တရခုနှစ်ကောင်းကြွက်မြောက်ကိုဆယ်ကောင်တွဲဆယ်ကောင်စီတွဲတွဲချီပြီးကြွက်ထောင်ချောက်နှင့်ကြွက်တွဲတချို့ကိုငတော့ကထမ်းသည်ကြံကြွက်တွဲနှင့်တောလိုက်ပစ္စည်းများကိုငလုံးကထမ်းသည်တောလိုက်ဘက်ထရီမီဖွင့်ကသားဖားနှစ်ယောက်ရွာစီအပြန်တွင်ညနေကထောင်ထားသောငမားကြီးရှိရာတောင်ပို့စီဝင်ကြသည်ပရမဥဆိုးပဏီတန်လျက်ကိုင်းကိုခြိထားသောကျိုးအားငလုံးကိုငတော့ကမိထိုးပြခိုင်းသည်ပြီးမှငရုတ်ပင်ကိုပတ်ထားသောကျိုးအားမိထိုးပြခိုင်းသည်ပဏီတန်လျက်ကိုင်းလှုပ်ပုံမှာညင်ခနဲ့ညင်ခနဲ့တောင်းရုပ်ပင်ရိုင်းမှာပဏီတန်လျက်ကိုင်းညင်ခနဲ့ညင်ခနဲ့အဖြစ်၌ဆက်ခနဲ့ဆက်ခနဲ့လာလာဖြစ်သည်ငတော်ပြုံးသည်ထမ်းပိုးလာသည်မြမြေပေါ်သို့ခိတချသည်ပဏီတန်လျက်ကိုင်းခြိထားသောနိုင်တော်ကျိုးအားဖြည့်၍ခက်ပြည့်ပြည့်ခက်မြင်းမြင်းဖြင့်တောင်ပို့တဲ့ချ၍ထောင်းထားသောငမားချိတ်ကိုဆွဲထုတ်သည်ပဲလေးမွေသည်ဝါဝါတုတ်တုတ်ကြီးလိုတဒံရှိသောလူလက်တလံကြုံများရှိမိလင်းမွေဝါကြီးသည်ယုံရင်ကန်ရင်ပါလာသည်မှာရက်ကန်ရက်ကန်ကျေးဇူးများဤတင်ပါတယ်ဗျ